热嘞。山药加点山药。冬对。你那到底在哪里吗？冬天哪天的味啊？冬天哪味啊？哪里吧，我接着。哪里不哪里？啥子？对没？啥子呀？不牛。啊对呀、啊、对没呀没了啊对干了对呢干了波波罗罗不了波波罗罗嘞你的票吧没有搬你啊先搬你对吗对吗啊对呀回吧啊对啊对啊对那到行吗了啊老师行吗了票啊对都到那你姑娘还里有我啊不要了没有谁刚刚被你的他等我他等我是因为他俩不用了买了啊没不用没了我冬天的啥别冬天冬天我累的没有了啊没没一年啊得过去的这段批评来的批评来的过多来过我这边还有那段的吗你有累吧那按照三累吧他不知道你嘞不知道嘞你你找个爷爷哪里啊你接着不该了他也不知道你嘞那那时候那够了他有了那个那时候那时候也那边那时候所以就所以说那个他那不老口吗那边套马呀你那边笑呀老妹们那就老大底下去见你一般鸡嘛的照顾都在那小鬼好嘞来来不拉片吧来不拉片吧来笑啊老公都在不来不来都在笑不来都在笑啊啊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 还要好家的还要好没有代表不让我骗马的这地也烂没不让我背他的不让我背他别什么是找我告别的就没那么一点为了他那么喜欢呢别什么是找我告别别完了为了他的路就别你不拉架了别你不拉架了不定哎呀来马拉别家了别家了我拉架为了的朋友呢为了的朋友为了的为了的下包股的我都下包股抓别人为了见到下包股我都为了他还是见到下包拉别吧这下下包股抓别吧路里还有没事的呀我来一下那我那路里的你就能够来的吧那就能来谁过嘛不那就能够多难一点呢没有缺在你嘛来路里的事的路里还看你了路里也背着的哦那就能够表现那个背嘛别去去那边弟弟嘛路里还有事的不下一点路里过嘛不那看小路里汤山嘛不要的路边那就能够来没看样就算嘛路里有点你呢蓝边路对呀好路没有路人出大家的每天买路啊好的好运的是路边的我陪他在蓝边呢
မိုင်းတော့သူကထောက်ပြပြီးပြန်ရွတ်ပြလိုက်ဦးမယ်နော်ကိုကျွန်တော်ပြောတာနားလည်လားမသိဘူးနော်လူလိန်တွေကိုတရားပြမလားကြားဖယ်နိုင်မလားဆိုရင်ကြားဖယ်မယ်နိုင်ရမှာနော်အဲ့တော့လူလိန်တွေကတော့ရှိနေပါပဲကျွန်တော်တို့ကအလိမ်မခံရအောင်စူးစမ်းရမှာ network ခေကြီးမှာ internet ခေကြီးမှာ ID ခေကြီးမှာ2024ခုနှစ်ရဲ့ဟိုတိုးတက်လာတဲ့ခေတ်တွေနဲ့အညီအလိမ်မခံရအောင်ကိုတို့လေ့လာမယ်မျက်စိဖွင့်နားဖွင့်ပြီးတော့နေမရတော့မှာနော် network share လေးတွေရဲ့စိုက်မှန်တိုင်းလောက်တွေအဲရတယ်ဗျလက်ဝဲထဲလေးတော့တိုက်ရိုက်ဝင်လို့ရတယ်လက်ရှိတော့ကျွန်တော်တို့ကပဋိမထွက်သေးဘူးဗျကျွန်တော်ဟိုတယ်လောကမှာအတုပ်လိုက်အခုပေါင်း10နဲ့ရှိကျွန်တော်တို့ကတတုပ်ထဲရောင်းမလိုက်တာဆိုတော့လေဒါလေးကို900အောက်ကောင်းကောင်းပေးပဲစီးခဲစီးမလား200ဒါမင်းလက်ထဲမှာထွက်တာမင်းစင်းငါကြီးကသူ့လက်ထဲက300ဆိုတာ3000ထွက်လဲကွာရင်မခုံးငါကြီးလက်ထဲမှာအခုပိုင်ချက်ဆိုရင်ငါကြီးမင်းဘယ်လောက်ဈေးထွက်တယ်ဆိုတာပဲကွာလိုချင်တာလေစီးမလားဒီလိုပဲ။ဒါမျိုးဆိုကွာ180ရကြိုက်တာ200ပေးလိုက်တာငါညီရော။ဒါကစီးမယ်နော်။ဒါလေး200စီးမယ်။200ဆိုတော့ဘယ်လောက်ကြာမလဲတွေ့ကြည့်ပါ။တပွင့်ဘယ်လောက်ကြာမလဲ။36ပွင့်။2468 4 6ဒီမကြာသေးနော်ညီမ5,000 okay တော့調査ပြီเนาะဟိုတဝင်းတဝင်းကို5တင်းဝင်းလုံးကြတယ်ဟိုပေးထားတယ်ချောက်ကတော့လာရเนาะပလင်းပလင်းပဲအဲ့ဒါဘယ်လိုอ่ะဟိုအခုနေရေးချွတ်မှရောင်းတဲ့ကောင်းတယ်ပလင်း200စီးမယ်ညီမ36ပွင့်အေးကလေးဆိုင်မရှိဘူးอ่ะအော်ဟုတ်ပြီငါကိုဒီဘန်းနဲ့အားလေးလာမယ်ဗျဒီဘန်းကြီးဖယ်လိုက်တော့မယ်ဒီဘန်းကြီးလာမယ်ဒီရံတော့ဆိုရရကအင်းကြီးဖယ်ပေးလာအောင်အေးဒါပြုတ်ရလေးလက်ဒီတော့ဒါပြုတ်ရလေးလက်လက်စွပ်လေးဟလာလေးချက်သိနင်းနေပြောနင်းနေပြောဒီရံဆိုရရဒီကိုဖယ်လိုက်နင်းနေပြောငါတိုင်အောင်ဝဲမှာအဲ့ဒါကိုဒီဘွေကြီးလားတတိတ်ဆက်ကြမှာတတိတ်ဆက်ကြမှာဒါဒီကနေလွဲနေနေနဲ့ရေကဘာနေနေအဲဈေးဖောက်ပေးရနော်ဈေးဖောက်ပေးရခလေးတတိတ်ချောက်ကလှနေပြန်နော်ချောက်လေးတတိတ်ရတော့ဆိုနော်ဒီလိုမျိုးလက်စွပ်ဖောက်ဖို့အတွက်အချက်လေးဝယ်ဖို့မလွယ်တာကိုရကျွန်တော်ကချောက်ဖြတ်ဘူးတယ်အလက်စွပ်ထုတ်ဘူးတယ်အဓိထုတ်ဘူးတယ်လက်ကောက်ထုတ်ဘူးတယ်အကုတ်ထုတ်ဘူးတယ်အချက်လိုင်းအသင့်လိုင်းပြထားတော့ပြောမနေနဲ့ကိုကြီးကျွန်တော်ကြောက်ဘယ်လောက်တရအောင်ကိုတို့ကြောက်ဖြတ်ဘူးလဲဆိုရင်အလုံးပေါင်းအခုလိုမျိုးဟိုကြောက်တွေကိုထောင်ကြောက်တွေရာကြောက်တွေဝယ်နိုင်ဖို့ဈေးဖြတ်နိုင်ဖို့အတွက်ကျွန်တော်ဘယ်လောက်တရအောင်ကြောက်တွေဖြတ်လာရတယ်ဖြတ်ဘူးလဲဆိုရင်ဖြတ်ဘူးလဲဆိုရင်ကြောက်အလုံးပေါင်းတိန်ပေါင်းများစွာဖြတ်ဘူးတိန်နဲ့ရှိဘူးဖြတ်ဘူးရယ်နော်ဟာကိုတို့၄50လုံးလောက်ကြောက်လေးဖြတ်ပြီးမှဆရာကြီးလုံးလို့တော့မရဘူးဗျာကိုကြီးနော်ဘုန်းတော်ကျွန်တော်ပြောမလဲကျွန်တော်တို့လူတိုင်းမြင်မြင်ထင်ထင်ဖြစ်ရအောင်ပြောပြဆိုရင်ဖင်ကောင်းကြေတာမဟုတ်ဘူးဗျာအကိုတို့ချိုးစားရအောင်မယ်ဆိုတာကိုပြောပြတာအကိုတို့ကြောက်တယ်ထပ်ပြီးရောဖြတ်ရအောင်မယ်ဆိုတာကိုပြောပြပေးတာနော်ဒါလေးတတိယစီးမယ်ဗျာတတိယအနာစာရှင်းလေးဟိုကလုံးတိုင်းကြီးတယ်ဗျာမြို့တော်ဝက်ကျွန်တော်လက်ညှိုးနဲ့ကိုရှောင်းတယ်နော်ဝင်းဆိုင်လေးက18ခွဲလောက်တော့ရှိမယ်အဲ18ခွဲရှိရနော်ကွက်တီပဲကျွန်တော်မှန်းတာသူကဒုတွေလည်းကြီးပဲဒုတွေလည်းကြီးလို့7တတမှခွန်ရှိတယ်ပုံမှန်ဆိုင်ဆိုရင်1တတရောခွန်တတမှ2လောက်ပဲရှိရနော်အဲ့တတိယစီးမယ်ဟုတ်တတိယစီးမယ်ဟုတ်တော့ဒါကဂျိုးလောက်ကလည်း20အောက်ကိုဘလောက်တော့ကျွန်တော်ဆက်ပြီးလာတော့တော်ပြီကျွန်တော်ကနောက်မှပြန်ကြည့်ရင်ကြည့်မယ်အာယုံကြပါပြီကျွန်တော်တို့ကဈေးပေးတဲ့ချိန်လေးပဲကြရလားတွေ့လားမရရင်တော့တွေ့လားမစွတ်တယ်ပါရှောက်လို့မနေနဲ့ကျေးဇူးဒါလေးဘလောက်လဲရှွမ်းကလေးနဲ့အရည်လေးနဲ့နင်းနေဘလောက်လဲနင်းနေ30ယောက်ကြိုက်တယ်30ယောက်ကျွန်တော်ကြိုက်တယ်6 ပေးထားတာဘိုးလက်ထက်လက်6ထွက်တာကျွန်တော်လည်း6ဈေးတန်းအတန်းနဲ့နော်ကျွန်တော်အစည်းအဝေးလုပ်ပြီးမှဈေးဝယ်ကြရလေမင်းပြီးရင်တေးဦးတွေနဲ့အစည်းအဝေးလုပ်မှာမင်းဘယ်လောက်ပေးငါဘယ်လောက်ပေးဆိုတာစတာပါဟာဒါလေးစီးမယ်6ထက်မင်းမယ်တဲ့6တော့ကြိုက်တယ်ဘယ်မှာလဲမှာကြောက်ကအမမလာဘူးဟောကဲဒါလေးရောင်းရအောင်နည်းနည်းလေးနားညင်းတော့ဒီညခံပေးပါကျွန်တော်တို့ကစကားပြောပြီးလောရတဲ့အလုပ်ဖြစ်တဲ့အတွက်ကြောင့်ကိုတို့ရဲ့အတန်တွေတော့ကိုတို့လိုက်ထဲမှာတော့ကြားရပါမယ်နော်ဒါလေးက3,800ရထားတယ်ဈေးကွက်လေးနဲ့ကောင်ဗျလက်ကောင်လေးလက်ကောင်လေး
ချောက်စင်းလေးပါကာလာဇန်းလေးခေါ်ပါဗောနော်အဲတသိန်း900ဒါလေးကိုဆွဲတီးလုပ်မယ်ဒါလေးကိုလက်ဆွတ်လုပ်မယ်သူစင်ထားတဲ့အတိုင်းလေးလုပ်လို့ရရနော်ဇီကွက်ဇီကွက်ပါနော်ကျွန်တော်ညီမယူစားတော့ဇီကွက်ကလက်ကောင်ဒါလေးကြိုက်တဲ့ယူမယ်တသိန်း800ခွဲတသိန်း800ခွဲပါကြိုက်တဲ့ယူမယ်တသိန်း800တသိန်း800ခွဲပါဈေးကွက်ဈေးကွက်နော်ဝင်နော်ဈေးကွက်လေးပါနော်ဈေးကွက်ကလေးပါဗျလာရဲခွေတသိန်း800ခွဲညီကြီးကောင်းရရကောင်းရပါလေနော်ကိုညီကြီးကောင်းရပါရရနော်ဒါလေးက900တဲ့ဒါလေး900တိန်းနော်ဒါလေး900တိန်းကျွန်တော်တို့ဖြည့်ရအောင်ဒါလေးစီးထားရနော်စီးထားညီမအခုစာဘွားနေဈေးကိုပြပြီနော်ပေးစာနဲ့ဈေးဒီပစ္စည်းရဲ့မျက်နှာပြင်နဲ့ဈေးရေးတဲ့ဘက်နဲ့အတူတူရေးပေးဒီဒီဘက်ကိုလှည့်နေဆိုဒီဘက်မှာဈေးရေးနော်အတူတူနော်ဒါလေးကတိန်း136ပွဲဈေးရေးတိန်း100စီးလိုက်ပါရဲ့တပွဲကို5တိန်းခွဲကြာဒါလေးဆိုရင်ကျွန်တော်တို့ကတသိန်းခွဲဝါရှာလေးဝါရှာနှစ်ခုစေးရမှာနောက်တစ်ခုကမပြီးသေးဘူးအားမဆက်မပြရသေးဘူးအခုမပြရသေးဘူးအေးသေးကြီးဆုံးမယ်တသိန်းခွဲဝါရှာလေးဒါလေးကတသိန်း700ဝါရှာလေးနော်အများကြီးပဲဒါလေးက900တိန်းဒါလေးဆိုရင်လိုက်တစ်ဝက်လောက်တန်းတာစီးရအခုမှကြောက်ကရောက်ခဲ့ရနော်ခချင်းနဲ့ဖျက်ရတယ်ဟဲ့လားချင်းနဲ့လည်းလားနော်စေးမလေးဒါလေး900တိန်းဒါလေး900တိန်းအမောင်ကောင်းကဒါရောင်းပေးမှရမှာလို့မရောင်းပေးလို့ချင်သွားဒီနောက်ကြောက်တဲ့ကြမကြည့်တော့ဖြစ်မှာဆိုလို့လေနော်ဟိုတဲ့ဟိုတဲ့နေက7တိန်းနဲ့ဖြုတ်သွားတာပြီးမှကြိုက်သားလာမင်းရနော်အားကြီးတော့ဟေးဖိုင်ရှင်ကိုဖိုင်ရှင်ကပြောတယ်ဖြုတ်ခိုင်းမှာပေါ့တဲ့3တိန်းလာလာဆက်တာလေကိုကိုတို့ကလာတဲ့7တိန်းပေးရတယ်ကျွန်တော်ကတော့3တိန်းလာလာဆက်တာဆိုတော့ကျွန်တော်ဖြုတ်ခိုင်းလိုက်တာအဲ့ဒါကြည့်မစစ်ပါဘူးလေနော်မပြောင်းဘူးမပြောင်းမပြောင်းနေရာပြောင်းတာနေရာတို့ကိုလေနေရာတိုင်းမှာကျင်လည်လို့ရအောင်နေရာလေးရှင်းပြီးမှခါလေးခုနှစ်တိန်းနဲ့ရထားတယ်ကြိုက်တဲ့မိတ်ဆွေတွေစိတ်ဝေးစီဖြတ်ပြီးမှအဲစိတ်ဝေးစီတဝက်စာလောက်အပွဲပါနော်ဒီခေါင်ကအရေကတော့စိန်းအရှင်လေးဗျကြောက်ကတော့လက်လက်ပပလေးဖြစ်နေပြီနော်ကျွန်တော်လက်လေးနဲ့တော့လိုက်နေရအောင်ကိုကျွန်တော်လက်ကတော့နည်းနည်းလေးဟိုတေးတက်တွယ်ရှိရပါနော်ဟုတ်မိမလက်ခေါ်ပါလားနော်တထေးလက်ပေါ့ဗျာမိမလက်ဆိုတယ်တထေးလက်ဆိုရင်ပိုပြီးကောင်းလာဒါလေးကြိုက်တယ်ယူမယ်9တိန်းဝယ်ထားတယ်ကြိုက်တယ်ယူမယ်9တိန်း4000 9တိန်း4000ပါဗျကြောက်လေးလှပါတယ်အေးတွေးလေးရှိတယ်အေးရှင်းလေးလည်းရှိတယ်9တိန်း4000ကိုရောင်တော့ကြပါရဲ့နော်ကိုရောင်တော့ကြပါတယ် hand kiss ကပေးမှကျွန်တော်ဖုန်းနံပါတ်လာပေးပြီနော်ဒါလေးကတသိန်းစီးပါတယ်ပက်ကွင်းလေးပန်းလေးတွေပါရဲ့နော်ဒါလေးက30စီးပါတယ်ဒါဆိုလည်းတော်တော်ကြပြီနော်ကိုမေ့ရောက်မေ့သွားတယ်30စီးရဲ့ body လုံးဝအခြေတော့ခြေတော့ရှင်းတယ်ဒါလေးရောင်းမရမလားဒါလေးရောင်းပေးရမလားကိုလို့ညီမကဝယ်ထားတာဒါလေးက35တိန်းနဲ့ရပါ့လားရှာလေးရပါ့ရေစေစုံစေစုံတစုံမှ3တိန်းပဲကြာတစုံ3တိန်းပဲကြာပါမယ်နော်ကျိုးကုန်ရလားကျိုးကုန်ရလားဒါလေးဘယ်လောက်လဲမတူလားကာလာမတူနော်နည်းနည်းလေးကွာရဲ့ဖိုင်ရှင်ကအခုကြောက်ကတော့ကိုကြောက်ပဲဘယ်လောက်လဲကိုပြောအဲ့ဒီကြာကိုဒီနေ့တောင်းရဘယ်တော့မှဖြစ်မှာလဲ100ပဲဆက်တယ်မှာရှားဖြစ်မလားရောကောင်းကောင်းပေးမယ်ဟုတ်ဖြစ်လို့ရောကြိုက်တယ်ဗျဆွဲဒီမြက်ကွင်းဗျာနော်ဟာဘော်ဒီဒါတော့မို့ကြောက်စိမ့်စစ်ပဲကြောက်စိမ့်မှာကာလာဆုံးရှိပါတယ်နော်အရင်ဒီဒီပွင့်ရောအရင်ရောဟာကျွန်တော်တို့ဘယ်လိုပြောမလဲကောင်းကောင်းတန်တယ်နော်ဆယ်ပေါ်တန်တယ်ပေါ့နော်ရောကိုမဖြစ်ဘူးဘယ်လောက်ပေးထားလဲ100ခရစ်ဆက်ပြီးโอเคဒီနေ့ကိုဝေးသွားရယ် sorry နော်ခါလေးအောင်ဟာ50ယောက်ကြိုက်တယ်50ယောက်50ယောက်မရဘူးဘိုက်တယ်ဗျာနော်ဟိုတလုံးကကိုမွေထိုးရောင်းပေးတဲ့ကြောင့်50ဆိုရတာလာနော်ခွဲကျေးဇူးခါလေးကျေးဇူးပါခါလေးဘယ်လောက်လဲ50ပြောရယ်တိမ့်ပိုင်းတစ်စိမ့်လောက်မှာပေးပါ5တိမ့်အောင်မရဘူးလားโอเคကျေးဇူး
ကဲရှေ့ရလာရှေ့ရဟိုင်လာရောက်ဒီဟာလေးလည်းကြည့်မယ်နော်ရှေ့ရဟိုင်လာမယ်ဗျအတက်မကြည့်တော့နော်ဟောအတက်မကြည့်တော့နော်တုံးနိုင်ထိုးတော့မှာရှိတ်သွားရဲ့ကျေးဇူးဒီဟာကြီးလေးလေးလုတ်ပေးပါဦးငါကိုလက်ရှာရှာဖို့တုံးဖို့ဆိုခါလေးကညော့တယ်ကြောက်သားညော့တယ်နော်ကျေးဇူးဆက်လို့ရဖြစ်သွားဆက်စုပ်လို့ရတယ်ဒါလေးကျေးဇူးပါဗျာ။ဒါလေးရပါတယ်။ဒါလေးကကျွန်တော်တို့ကဟာမနေ့ကတိန်80ထုတ်ထုတ်ပြပေးပါ။ဒါလေးဖြည့်ပေးပါ။ဒါလေးကမနေ့ကတိန်80ဒါအခုတယောက်ကယူပါဘောနော်။ကျောက်ကရမ်းလာတယ်။ကျွန်တော်ရောင်းလာတော့ဘယ်မှမဝယ်ဘူးမနေ့ကဒီကျောက်ကအခုရောင်းဝယ်လို့မရအောင်ကျွန်တော်အပြင်မှာဟို100လောက်မရအောင်ဒီကျောက်ကိုလေ။ဒါပေမဲ့ကျွန်တော်လိုက်ထဲကမှားလာတဲ့ဂျိုမှားလာတဲ့မိတ်ဆွေတို့ကိုကျွန်တော်ကစင်းလုံးတော့အတက်တာဆုံးပေးပါဘောနော်။အခုဒါလေးနဲ့တူတဲ့အရေကိုကျွန်တော်ဒီနေ့ဒီမှာ40နဲ့စီးလိုက်တယ်။ဒါလေးလည်းရပါတယ်ဆိုခါလေးရရဒါတော့ကိုလို့လိုက်ထဲမှာရောင်းမပေးတော့နော်ဗျာနော်ဘာလို့လဲဆိုတော့ဒီကိုလို့လိုက်ထဲကမယူတဲ့အကိုတွေဒီမယူတဲ့ကြောက်လေးနဲ့ဆက်ပြီးတော့ကျွန်တော်တဆက်စာပေးရမှာဒီအရင်နဲ့တူတာပေါ့ဒီရေလေးနဲ့တူတာကျွန်တော်တို့ဒီမှာတဆင်စာပေးရမှာမို့လို့ပါနော်ဒီကြောက်ကလာတည်ရဲပဲဒီလိုမတည်ရဲရအောင်ဝယ်ဖို့မလွယ်ဘူးဗျာဒါလေးကခုလက်ရှိ40ရတယ်ဒါလေးက80နဲ့မနေ့က80ဝယ်ပြီးမှ83လေးပဲရောင်းတာဘယ်မှမဝယ်ရတာဒါကတော့အခုအပြင်မှာကိုကျွန်တော်100တော့မရောင်းပါဘူးဆို120 130မှာရောင်းကြောက်လာတယ်ကိုခုဒီရောင်းတဲ့လူကပြောလာတာဒီကဘယ်ရင်တော့လူ150အောက်ကိုမရောင်းပြောလာတယ်ခုကငွေအများအရန်လိုလို့ဆိုမှသူဟိုဖြစ်သွားတာပေါ့ကျွန်တော်ရောင်းသွားတာပေါ့နော်ကျောက်ကတကယ်လာတယ်နာစာရှင်းတယ်ဖိုက်နေတော့မရေသွေးလေးရှယ်ပဲဒါလေးက80ဒါလေးက40ဆိုတော့ဘယ်လောက်လဲ120ပါနော်အဲဒီမှာလက်ကြီးယူပါမှာโอเค